နိုင်ငံသားပြောင်းမယ်ဆိုလည်းပြောင်းလို့ရမယ့်အနေအထားဖြစ်နေတယ်။ဟို green card နဲ့၅နှစ်ဆိုရင်ပြောင်းလို့ရတယ်လေ။ကျွန်တော်မပြောင်းရင်တော့မပြောင်းတော့ဘူး။ဘာဖြစ်လို့ဆိုတော့ကိုမြန်မာနိုင်ငံကိုလည်းချစ်တယ်မြန်မာနိုင်ငံမှာလည်းကျွန်တော်ရဲ့ future plan မှာလည်းစီးပွားရေးပြန်လုပ်ဖို့ရှိတယ်။ဆက်တဲ့နှစ်ဆက်တဲ့နှစ်ရှိကျွန်တော်ကဒီမနေ့ကကြာပြီ green card သမားပေါ့နော်ကျွန်တော်အိမ်အောင်ကြာပြီးတော့ green card ရလာပေါ့ဒါပေမဲ့နိုင်ငံသားပြောင်းမယ်ဆိုလည်းပြောင်းလို့ရမယ့်အနေအထားဖြစ်နေတယ်ဟို green card နဲ့၅နှစ်ဆိုရင်ပြောင်းလို့ရတယ်လေအဲဒါပေမဲ့ green card ရတာကြာကြာလာပြီကျွန်တော်မပြောင်းရင်တော့မပြောင်းတော့ဘာဖြစ်လို့ဆိုတော့ကိုမြန်မာနိုင်ငံကိုလည်းချစ်တယ်မြန်မာနိုင်ငံမှာလည်းကျွန်တော်ရဲ့ future plan မှာလည်းစီးပွားရေးပြန်လုပ်ဖို့ရှိတယ်ကိုသားနိုင်ငံသားပြောင်းလိုက်ပြီဆိုရင်အများကြီးပေါ့နော်ဟိုကိုယ့်ရဲ့ပိုင်ဆိုင်မှုတွေလည်းဆုံးရှုံးမယ်ပြီးတော့နိုင်ငံသားတယောက်အနေနဲ့ကိုယ့်နိုင်ငံမှာစီးပွားရေးလာလို့ဆိုလို့ဖြစ်သွားရင်လည်းအဝင်ထွက်တွေရောဗီဇာပြန်လျှောက်ရတာတွေရောပြီးတော့ဟိုအရန်နေဇာတ်ရေးရှုံးမှာပါအဲ့လိုဆိုတော့ကိုယ့်ရဲ့ future မှာကျတော့ကိုယ့်မြန်မာနိုင်ငံမှာပြန်လည်ခြေချပြီးတော့စီးပွားရေးတောင်းလျှောက်လုပ်ဖို့ plan တွေအများကြီးရှိတယ်ကိုယ့်ရဲ့မိဘရဲ့ထားခဲ့လုပ်ငန်းတွေရောအမေလုပ်တဲ့လုပ်ငန်းတွေလည်းအများကြီးရှိတယ်ပေါ့ကိုယ့်လုပ်မဲ့ဟာတွေကမြန်မာနိုင်ငံမှာအဓိကဖြစ်နေမှာကိုယ့်ကဒီမှာပျော်လို့လာတယ်ဘယ်လိုပြောရလဲပြောလို့နေတာရိုက်ရအောင်ပြန်ရအောင်ပြောသွားတူလာနေနေနဲ့လိုဖြစ်သွားအောင်အဲ့မဲ့စတဲ့စင်တော့ပြောင်းဖို့အစီအစဉ်ရှိသေးဘူးတနက်9နှစ်တန်ဒီ10နှစ်တန်ဒီလည်းမရှိသေးဘူးအသက်ကြီးသွားရင်တော့ပြောရရင်တော့လေဒီပြောင်းလိုက်ရင်တော့လေအများကြီးဟို benefit တွေအများကြီးသွားတယ်သိတယ်အသက်ကြီးရဲ့လူတွေအတွက်လည်းပို့ပြီးတော့ကောင်းတယ်ဆိုတဲ့မျိုးလည်းအများကြီးလည်းပြောကြတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုကိုမြန်မာနိုင်ငံမှာကျတော့မကောင်းပြောတာတော့မဟုတ်ပါဘူးဒါပေမဲ့အခုအဖေတို့ဆိုရင်ကင်ဆာဖြစ်တယ်မလားအဖေကင်ဆာဖြစ်တော့အိတ်ထဲကပဲကုန်ဆိုင်ထုတ်ပြီးတော့ခုရတာပဲပြင်မှာသိန်းနေထုံးနေချီကုန်ပြီးတော့ဟုတ်ပြောရအများကြီးပါပဲညီမရဲ့အိတ်နေတော့ပေါင်ပြီးတော့အဖေကင်ဆာကိုအဖေကုခဲ့ရတာဟုတ်ဆိုတော့ခုချိန်ထိလည်းအရေးအကြီးရယ်ဆက်နေရအောင်ပဲအဲ့လိုဆိုတော့ဟုတ်ပြောရရင်တော့မြန်မာနိုင်ငံမှာအိတ်အဓိကတော့လူကြီးဖြစ်သွားရင်တော့အသက်တွေကြီးသွားရင်ယောဂတွေဒီလိုမျိုးဖြစ်သွားရင်တော့ကိုယ့်ရဲ့ကုံသွားပါဘောနော်အဲ့လိုယောဂဖြစ်လာရင်ဒီမှာကျတော့သူ insurance တွေပါဝင်တော့ပေးတာပဲအဲ့လိုမျိုးတခုတော့ကွာတော့ကွာတာပေါ့လေဒါပေမဲ့လည်းအသက်ကြီးသွားမှပြောင်းဝင်လည်းပြောင်းမယ်ပေါ့နော်ဘယ်တော့တော့ပြောင်းဖို့စီစဉ်ကြည့်တယ်ပြောင်းမှလည်းမဟုတ်ဘူးကိုယ့်နိုင်ငံမှာပဲကိုယ်တခြားအားဘုံလည်းပြောပြတာပါကိုယ်လည်းတော့ဝယ်ထားတာရှိဒါတော့ဟိုဘယ်လိုမှလည်းမနေပါဟိုကိုဒါကိုဘောကိုဆက်လာပဲကိုပြောင်းရင်ပြောင်းပြောင်းရင်ပြောင်းပေါ့နော်ဒါပေမဲ့တစ်ချိန်မှာ dual citizenship တခြားနိုင်ငံတွေပေးတယ်လေဆိုတော့ပြီးတော့ပါလို့ပေးရဟိုနိုင်ငံသား citizen တစ်ခုယူလို့ရတယ်အဲ့လိုမျိုးဆိုရင်တော့ကျွန်တော်ပြောင်းရပြောင်းရပေါ့နော်အဲ့လိုတော့နိုင်ငံတော်တော်များများကဘာဘာနိုင်ငံတော်တော်များများ dual citizenship ပေးတယ် one way နိုင်ငံလားလည်းဟုတ်တယ်ဒီဘက်နိုင်ငံသားလည်းဟုတ်တယ်ကျွန်တော်တကယ်ကြီးဆိုရင် Turkey နိုင်ငံသားလားမသိအဲ့ဒီကနိုင်ငံသားပဲအဲ့နိုင်ငံပတ်စပို့လည်းကိုင်ထားတယ်အမေရိကန်ပတ်စပို့လည်းကိုင်ထားအဲ့လိုမျိုးပေါ့အဲ့လိုမျိုးဆိုတော့မဆိုဘူးအဲ့လိုဆိုရင်နိုင်ငံတော့လည်းအများကြီးကောင်းလို့ဆိုတော့တကယ်ကို foreign investor လည်းအများကြီးထပ်ဝင်လာမယ်နိုင်ငံလည်းပုံပြီး develop ဖြစ်လာမယ်ပေါ့နော်တိုးတက်လာပဲအများကြီးကောင်းကျိုးရအများကြီးပါပဲတကယ်ကြောက်တယ်ဒါမှမဟုတ်အခု PR ပေးရလို့လည်းပြောတယ်စီစဉ်သမားတွေမြန်မာနိုင်ငံသားလူတွေနိုင်ငံခြားကိုသွားပြီးတော့စီစဉ်ပြောင်းပြီးသွားရင်မြန်မာနိုင်ငံမှာပြန်လည်းအခြေချပြီးစီးပွားရေးတွေပတ်စံတွေအများကြီးရင်းနှီးမြှုပ်နှံပြီးတော့ဟိုစီးပွားရေးလုပ်မယ်ဆိုရင်တို့ဟိုကပေးတယ်ဟိုအဲ့လိုမျိုး PR ပေးရလို့လည်းကြားအဲ့လိုမျိုးလည်းမဆိုးပါဘူးဒါပေမဲ့ PR ပဲလေဟိုစီစဉ်သမားဟုတ်တာစီစဉ်ဖို့တဲ့အတွက်ဟိုကိုယ့်ရဲ့ပိုင်ဆိုင်မှုတွေကတော့ဆုံးရှုံးမယ်တော့ထင်တာပဲဆိုတော့ကိုယ်ရဲကလည်းတကယ်တကယ်အမှုတွေအများကြီးရှိနေပြီတော့ကျွန်တော်ပြောင်းပြုံသွားလို့ပို့ဒီမှာတော့ကုန်ကြတော့ကုန်တယ်အခုကျွန်တော်တို့ဆိုလည်းတကယ်တကယ်လည်းကိုရီးယားကလည်းမနှက်တာပါတော့ပြောရမလို့လဲဆိုတော့မနှက်တာဆိုတာလည်းမနှက်တာလည်းမဟုတ်ဘူးနယူးယောက်ကိုကြိုက်တော့လေနယူးယောက်ကိုယူလိုက်တယ်ပေါ့လားနယူးယောက်ယူနယူးယောက်ကရန်စီနေကြတာပေးကြည့်တော့တလားဆိုရင်တော့ဆိုအိမ်ကားနေတာဟုတ်အိမ်လားကား2650ပဲတလားဒေါ်လာအာ2650ထဲမှာ roommate တယောက်ရှိရပေါ့နော်အဲ့တော့ तू ကသူ့ဘိုင်းနည်းနည်းပြည့်ဆိုမှာကျွန်တော်ဘက်ကနေ2000ပေးရမီတာကဘာကညာကရေဘုံနဲ့ဆိုတယ်2650အိမ်ဘုံကြီးပဲပြည့်မီတာကရေဘုံပါညာသားကအင်တာနက်ဖို့နောက်ပြီးတော့ဟို clean ဟိုအမိုက်ပုံတန်းချင်းရလာပါအဲ့ဒါအဲ့လိုမျိုးပစ္စည်းလက်စလေးနည်းစီအများကြီးရှိသေးတယ်ဆိုတော့ပြီးရင်ဟို daily အသုံးစိတ်ဟိုဈေးစီးပညာတာအကုန်လုံးအများတလားတလားအကုန်တာပဲဆိုတော့ဝင်ငွေနဲ့ထောက်ငွေနဲ့ကြာဘယ်လိုရဒီမှာကျတော့ဟိုပုံမှန်ဝန်ထမ်းတယောက်ဆိုရင်
သူကသူတော့တင်းနောင်တင်းနဲ့တော့ AC နေနိုင်တယ်ပေါ့ဘလိုမျိုးတမချမ်းသာတော့ပြည့်ဒါပေမဲ့လည်းစင်ရဲမနေဘူးသူများ LV ဝယ်ကိုဝယ်နိုင်တယ်သူများ Gucci ဝယ်ကိုဝယ်နိုင်တယ်ပေါ့ဒါပေမဲ့အဲ့လိုမျိုးကြီးတကယ်တင်ခန့်အကြီးသားကြီးတကယ်တော့နောက်ထပ်အနာဂတ် level ပေါ့နော်ဒီ Maserati တို့သိရမလားအဲ့လိုမျိုး Lamborghini တို့အားရကျွန်တော်အတန်ဖတ်တယ်ကျောအလိုဟာရဝင်တယ်အဲ့လောက်ဝင်နေတယ်အဲ့ဒါကြောင့်ဆာလော့ဘလဘဖြစ်သွားတယ်အဲ့ဒါကြောင့်တကယ်ကိုအဲ့ဟာကြောင့်တို့ income တွေလည်းအများကြီးဖြစ်သွားတယ်ပေါ့နော်ဒါပေမဲ့ tax ကအများကြီးอ่ะအခုဆိုရင်တော့ကျွန်တော်တပတ်တပတ်ဟိုဝင်ငွေပေါ့နော်ဝင်ငွေရဲ့ 30% 35% လောက်ပဲကျွန်တော် single ဖြစ်သွားတာဟိုဟာအဲ့လိုဆိုတော့တပတ်မှာ1500လောက်ဝင်နေထားပါဘူးအဲ့ဆိုရင်ကျွန်တော် bank account လည်း1000လောက်ပဲဝင်တာဘာလောက်ဝင် tax ဖြစ်သွားအဲ့လိုမျိုးဆိုတော့ဟို tax ကပေးနေတာတော့ရှောင်းပြီးသွားရင် income များရင်များဆိုတစ်နှစ်ကုန်ရင်လည်းထပ်ပေးရတယ်အဲ့လိုမနစ်ကကျွန်တော်ဆိုရင်မနစ်ကကျွန်တော် income များရတဲ့ကျွန်တော်အစိုးရကိုတော့ရှောင်းနှစ်လားအပတ်တိုင်း weekly about by weekly ဟိုကျွန်တော်ရဲ့ income နဲ့လည်းဖြတ်သွားပြီးရတော့မှကျွန်တော်တစ်နှစ်နေလို့ tax return file လောက်ကအစိုးရကကျွန်တော် 2,950 ထပ်ပေးရအဲ့တော့အင်ကမ်းနည်းနည်းများတော့လို့ပေါ့နော်သဘောတရားအဲ့လိုမျိုးအဲ့လိုဆိုတော့ဟိုဝင်ငွေထက်ငယ်အဲ့လိုပါပြီးတော့နယူးယောက်ကကြတော့အခုကျွန်တော်တို့ဆိုတလားတလားအနည်းအပေါက်2000လောက်ပေးအခုကျွန်တော်အက်လန်တာသွားတယ်ကျွန်တော်တကယ်ချင်းကအင်ဝယ်ထားရတယ်ပေါ့နော်ဒါမှအင်ဝယ်ကမော်ဂေ့ချ်နဲ့ဝယ်သူ2000လောက်နေသွားတော့2000လောက်ပြီးအင်ဝယ်အင်ကြီးကလှလှပပပဲသက်သက်ရက်ပဲဒါပေမဲ့ installment နဲ့ပေါ့တော့ပြောရတယ်အဲ့မော်ဂေ့ချ်ပေါ်သူပေးသွားတလားမှ1000ပဲဆိုသူကကိုယ်ရထတောင်ဟိုshop ပြီးနေပြီးတော့သူကအိမ်ပိုင်းကသိရမလားကိုကအိမ်ကားနေပြီးတော့ဟိုအရင်တော့ဆိုကျွန်တော်တယောက်တည်းတလား2000နေပါရဲ့ပြီးညကျွန်တော်တယောက်ပဲခေါ့အဲ့လိုမျိုးအဲ့လိုဆိုတော့ဒီမှာလေနယူးယောက်ကတစ်ခုကောင်းတာဘယ်လိုလဲဆိုတော့အင်ကမ်းမြင့်တယ်လို့တခြား cost လည်းမြင့်တခြားစိတ်တွေကြတော့အင်ကမ်းကနေနေဟို cost ကနေဒါပေမဲ့အလုပ်ပေါ်တော့မူတည်တာပေါ့လေအိမ်နိုင်ငံမှာအိမ်တခြား state မှာနေတဲ့သူကအလုပ်ကောင်းကောင်းရှိတယ်ပါဆရာဝန်တို့ထားပါတော့တကယ်ဟိုဟာ real estate တို့အဲ့ဒီဟာရောဆိုင်ရယ်ကျွန်တော်ကလည်း real estate ပါစိတ်မကြောက်နားလည်းမတည့်ဘူးအဲ့တော့ဟိုကိုကလည်းဆရာဝန်လိုက်မဟုတ်ဘူးလေဆရာဝန်ကပြဿနာတော့ lawyer ကြီး lawyer ကြီးပြဿနာတယ်အဲ့ဒီနေရာမှာအခုဆိုစူးမယ်ဆိုတာဒီနေရာမှာ lawyer ရတယ်လေသူတို့ပုံပြနေပုံပြထောင်လာတာမသိရင်သူက moral law ပဲဒီမှာတစ်ခုဆိုလေဟိုဟို McDonald's မှာဆိုလည်းအခု coffee court တွေမှာဟိုဟိုဟိုဗာလေပူလေဗောနော်ဗာဖာရေးထားလေရင်တော့အဲ့ဒါဘယ်လိုဘလို့ဖြစ်လဲပေါ့တက်ကတောက်လိုက်တာရှာလောင်ဝောက်လာပြီအဲ့ဒါတရားဆွဲရတယ်အဲ့လိုအဲ့လိုတူတယ်အဲ့ရတရားဆွဲပတ်ဆိုင်များရောက်ပါဘောအဲ့လိုဒီတိုင်ငယ်မှာ check နဲ့ဆိုတရားဆွဲမယ်ဆိုတာကြီးအဲ့လိုဆိုတော့ lawyer ရဲ့ဆက်ရအောင်ပါအဲ့တော့ဒီတိုင်ငယ်မှာချမ်းသာခြင်း lawyer လောက်လောက် real estate လောက်လောက်ရင်အဲ့လိုဆရာဝန်တို့ပါတော့ပေါ့ဒီတော့ဆရာဝန်ဖြစ်ပါဆရာဝန်ဖြစ်ဆရာဝန်နိုင်နောက်ဒီလှပနဲ့ပတ်သက်တဲ့ဟာလူတိုင်းလာခြင်းတရားပါအေးလူရဲ့ဖေးဖြစ်ဒီကမဖြစ်သေးပါဘူးခေါ်ပုံမှန်ပါကျိုးသားနေသေးပါကျွန်တော်ကတော့ဒီစားသောက်တဲ့လုပ်ငန်းစိတ်ဝင်စားအတွက်ဒီငကိုတွေကလည်းစားသောက်တဲ့လုပ်ငန်းပဲအမေကလည်းကျွန်တော်လည်းမစားသောက်တဲ့လုပ်ငန်းပဲကျွန်တော်မြန်မာပြည်ကျန်တာပြုလိုက်စားသောက်ပုံမှန်ပါတော့အဲပြန်ချက်ဒါကလေ site တစ်ဆိုင်နဲ့ site ဟွာမတူဘူးပေါ့နော်site ကရောင်းရရောင်းရတယ်လို့ပြီးတော့ season ပေါ်လည်းမူတည်ရပေါ့လေဟိုငါတနေ့ကိုရောင်းငွေဒေါ်လာ9000ကနေ12000လောက်ပြည့်ရရှိရပါဘူး။ဒါပေမဲ့တခြားဟိုဈေးရိတ်တွေကပါသွားတော့ညာရုံဝန်ထမ်းဈေးရိတ်မီတာကဆိုင်ငါကအပူစီပူစီပူစီပြည့်သားပါတော့အမိုက်ကိုအပြင်မှာပြစ်တယ်မလားအပြင်မှာဆိုတော့အပြင်ပုံမှန်ပစ်ကပ်လာလုပ်တယ်ပစ်ကပ်ပစ်ကပ်လာလုပ်တဲ့ဟာကနေ့တွေရှိတယ်အချိန်တွေရှိတယ်အဲ့ဒီအချိန်ကိုကြော်ပြီးတော့ကိုကသွားထားမိရတော့ကိုယ့်ရဲ့ဝန်ထမ်းတစ်ယောက်ကကိုယ့်ရဲ့ဟာမတိလိုက်တဲ့အချိန်မှာအချိန်မှားပြီးသွားထားရဆိုအတက်ကရစစ်ကတော့တန်ကြီးပေါ့နော်အဲရအောင်အဲ့လိုမျိုးဆိုတော့အမြဲသေးကဟိုဝင်ဝင်များပြီမဲ့လဲတခြားပြန်ရင်ရရအမြဲအားကြီးပြီးတော့အများကြီးပဲဟိုပြန်စရာရှိတာပြောရအများကြီးအဲ့ဒါရရန်ကုန်ပြီ